Dale. ¡Ja! ¡Lane, mi mi! You got a rock and roll, you got a rock and roll. No, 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 no. ဟုတ်နည်းနည်းမဟုတ်လို့လေသူတို့စီကရန်ဆိုတာကိုမြန်မာချော်လုံးပါနဲ့ဟာနေတို့လိုက်ပြီပါရမလားမဟုတ်ဘူးလေအဲ့ဒါမြန်မာအမှုပညာ